မှာဝါကုံကျန်းကနေဂုံကျောအဖြစ်ပြုလုပ်နေအောင်ရှေ့ရကြတဲ့နယ်တစ်ခုကိုမိုးမြစ်တာနာရေးကူညီမှုအသင်းကစီစဉ်မှုနဲ့မေလ18ရက်နေ့ကနေစတင်ပြီးမိုးမြစ်တာနာရေးကူညီမှုအသင်းရုံးနဲ့ဝါကဘာစာဦးရင်မှာအခမဲ့တင်တန်းပေးနေပါတယ်အခုတော့အခမဲ့တင်တန်းကိုစီစဉ်ရတာကလူငယ်တွေအလောက်ကန်ခွင့်လန်းပုံမရရှိစေဖို့အတွက်ရွေတင်ကြားပေးနေတာဖြစ်တယ်လို့တင်တန်းစီစဉ်သူကပြောပါတယ်ဒီလက်မှုပညာတွေကိုလူငယ်တိုင်းတိုင်းလူပြည်သားတိုင်းဒီလိုဟာနိုင်ငံသားလေးတချို့တစ်ပိုင်းတစ်နိုင်နဲ့အိမ်မှာအလကားနေနေတော့မှလက်ပြီးတိုင်းပေါ်ထိုင်မှာစားဒါမျိုးလေးတွေလုပ်နေမယ်ဆိုရင်တော့ပြောရရင်တော့ပဋိစိတ်တာလို့ပဲတရားထိုင်လို့ပဲအရန်ကောင်းတဲ့အရာပါကို့အတွက်လည်းဝင်ငွေတစ်ခုရလာနေမယ်လို့ပြောမှလည်းပါတယ်တင်တဲ့ကာလမှာကိရတွေကိုကင်တဲ့အောင်အဓိကထားတင်ကြားပေးနေတာဖြစ်ပါတယ်လက်ရှိမှာဝါးနဲ့ပြုလုပ်တဲ့ပစ္စည်းတွေကိုပြည်နည်းစည်းကမ်းမှာဒါရောင်းချနေရတာဖြစ်ပြီးပြည်ပဈေးကွက်ရရှိအောင်လုံဆောင်မှုအတွက်ကတော့ထောက်ပံ့မှုတွေလိုအပ်နေတာပါသူကဒီဟာနဲ့စိတ်ဝင်စားတယ်နောက်ပြီးဒီဟာကိုဈေးကွက်ထိုးဖောက်ဖို့အတွက်သူတို့မှာအားနည်းချက်တစ်ခုရှိတယ်နော်ဒီဟာတွေကနိုင်ငံတော်ကလုတ်ပေးရမှာလုတ်တယ်ဒါပေမဲ့နိုင်ငံတော်ကသူတို့ရဲ့အားနည်းချက်တွေကသူတို့မလုတ်ပေးနိုင်တယ်ဆိုတော့ဒီအဲ့တဲ့အဝင်ထွက်အားနည်းနေနာနည်းနေတဲ့အတွက်ဒီပစ္စည်းတွေကရောင်းဖို့ဆိုတဲ့နေရာမှာကိုပြည်တွင်းဈေးကွက်ပဲအဆင်ပြေနိုင်မှာပေါ့ဝါနဲ့ပြုလုပ်တဲ့အတုံးဆောင်ပစ္စည်းတွေကိုဟိုတယ်နဲ့စားတောက်ဆိုင်တွေကိုအဓိကထားရောင်းချနေရတာဖြစ်ပြီးဈေးကွက်ထဲမှာအများပြားရောင်းချထုတ်လုပ်နိုင်ဖို့အတွက်ကတော့စက်မှုနည်းပညာပိုင်းတွေလိုအပ်နေသေးတာဖြစ်ပါတယ်ဈေးပွားရေးအဖြစ်ထုတ်လုပ်ဖို့ဆိုဒီလက်မှုနေရာတော့ဈေးပွားရေးအဖြစ်သွားလို့ပြောလို့နော်ဒီတနင်္ဂနွေတစ်ပိုင်းလောတော့ဖြစ်တယ်ဒါပေမဲ့တကယ်ဈေးပွားရေးနဲ့ထုတ်မယ်ဆိုတော့စက်မှုပိုင်းဆိုတာလုပ်ရမှာအဲ့ဒါရှိတယ်ဈေးပွားရေးစီးကွက်တော့စီးကွက်တော့ကျွန်တော်နေတော့လောလောဆယ်တော့ဒီလိုအော်ဒါလေးဟိုလက်ခံပြီးလောက်ပေးနေတဲ့အစင်းမှာပဲရှိသေးတယ်ဗျာနော်ဘယ်ကနေကဟိုသွားဖို့တော့တော်တော်စီတော့ဆရာသမားအနေနဲ့တော့ဟုတ်ပါရှိတယ်ခဏခဏလောက်ကမ်းနေတယ်အဲ့ဒါအနေကဟိုချောင်းကိုပို့ရှိတယ်အဲ့ဒီတင်းထဲမှာတင်းထဲသားအယောက်20ကျော်တက်ရောက်ခဲ့ပြီးတရှိပေါက်ထမင်းကြိုင်မီးရိတ်ရင်းနှီးခရစစ်လက်ခွဲပန်းဟုတ်စားတဲ့ပစ္စည်းအမျိုးပေါင်း12မျိုးကျော်ကိုတင်းထဲပေးခဲ့တာဖြစ်ပြီးအစင်းမြစ်တင်းထဲတွေထပ်မံတင်ကြားပေးတော့မှာဖြစ်ပါတယ်ခင်ဗျာ